ยูจะตาโตจะเลี้ยงเราคุยเนี่ยแม่ยาตอนนี้อุปสงค์เดียวเลยติดตามเราหนึ่งเซตตรงนี้บ่เนาะถ้าก็จะเรายาติดตามมาเจอตรงนี้บ่เนาะแค่เนี่ยติดเลยมีผู้ชายเลี้ยงบ่เนาะมีแม่จะทำผ้าเลี้ยงแม่ซาชมองเลี้ยงบ่เนาะพี่ว่าตากว่านู้นเนี่ยบ่เนาะนู้นเนี่ยเราแม่นู้นเนี่ยเดี๋ยวที่สรุปเสร็จแล้วตกกลิ้งเนี่ยไปเลยเนาะအလုံးမင်္ဂလာပါရှင်။မြန်ဒီနေ့ချက်စားဖို့အတွက်နေရာဒီနေ့လည်းအရင်လိုက်ဖက်တယ်။ချက်သားတော့ချက်လေးရဲ့မကြွေးတုံလေးရဲ့မစ်ဆက်တုံလေးရဲ့ပဲချင်းဟင်းလေးနဲ့ချက်စားဖို့အတွက်မြန်ဒီနေ့ဈေးဥတော်ပါမယ်။ဒါဗာမင်းကွာ။ဒီအတူတူချက်ကုန်။ဒီပဲနော်အန်ဒီ။နိုင်ခုဈေးရနေ့တရားလာလို့ဆိုတော့မြန်ဒီနေ့ချက်မဲ့ဟင်းလေးတွေကိုဒီပန်တာရဲ့ဟင်းချုံမုံလေးတုံးပြီးတော့မြန်ချက်ပြပါပါတော့နော်။တော့ကျတော့လေမြန်တို့ကဟင်းချုံမုံဆိုတာမတုံးတော့မရှိဘူးပေါ့နော်။တချို့ဟာကြီးကြလို့ရှိရင်ဟင်းခတ်မုံနဲ့လည်းလိုက်တယ်။တချို့အရွယ်တုပ်တို့ပါလို့ဆိုလို့ရှိရင်ဟင်းခတ်မုံထက်တော့မကောင်းဘူးပေါ့နော်။အဲ့လိုမျိုးဟာကြီးဆိုတော့မြန်တို့ဟင်းချုံမုံလေးတုံးရတာပေါ့။အဲ့တော့မြန်ကဒီလေးဒီပန်တာရဲ့ဟင်းချုံမုံတုံးမှာပေါ့နော်။ဒါဗမာချက်စစ်ပေါ့နော်။ချက်ကင်လာတော့တော်တော်များတော့ကင်တတ်မှာပေါ့နော်။ညာကျအရင်ဆုံးပေါင်လေးတွေကိုလည်းဖီးချပလိုက်တယ်။ငါစားထဲမယ်။ဒီဒါနည်းနည်းလေးထဲမယ်ပေါ့နော်။ဒီနေ့ကချက်သားကိုတောချက်လေးချက်မှာပေါ့နော်။တောချက်ဆိုတာလေးနဲ့နှိုးကပေါ့နော်။လုံးဝချက်သွုံနေမတော်ဘူး။ချက်သွုံနေနဲ့ပဲချက်တာပေါ့နော်။ချက်သားရဲ့အချိုတန်းလေးရောပြလို့ရှင်နိုင်လို့သုံးတဲ့ချက်သွုံနေရဲ့အချိုတန်းနဲ့ဆိုရင်လည်းလုံလောက်နေပြီပေါ့နော်။ရေဦးဆုံးလေးနဲ့သူ့အရာသားကြီးစိတ်ဝင်နေအောင်လို့ရေဦးဆုံးနှက်ထားတယ်နော်။ဒီနေ့ဟင်းချက်မှာအမေဆုံတော့လေးဒူမလေးတွေရောအမတွေရောကုခိုင်းရတယ်။ကျသားရဲ့ချက်ဖို့တော့ကကြတော့အများကြီးဒီကျက်သွန်တွေကိုအဓိကထားပြီးတုံးပေးမယ်ပေါ့နော်ကျက်သွန်တွေလုံးဝမတုံးဘူးငံပြားတွေလုံးဝမတုံးဘူးပေါ့နော်ဒါကျသားဟင်းလည်းတော့ချက်လေးပေါ့ဟမ်ဒီနေ့ချက်ကများတော့များလေးထည့်မယ်ပေါ့နော်ဒီရောက်တမုံထည့်ပြီးတော့လည်းထောင်းပေးမယ်ဒါကခုနထောင်းထားတဲ့ကျက်သွန်တွေနဲ့ဒါအရောက်တမုံပေါ့နော်မျိုးရထည့်ပါကျသားချက်ထားတဲ့အချိန်မှာအမြိုင်ကဒီမကြီးရတော့ဖို့တော့ပေါ့နော်ဒီပြင်နှစ်ထောင်းလောက်ဖို့တော့ငင်းပြီးပြည့်ချမ်းတဲ့သားခလိုက်ဝင်မိုးမြောင်ကိုရုပ်ကိုခေါ်လာပါမှာဒါတော့ဆိုမိုးကိုမျောပြီးပြရဆိုတော့လေအိုင်ဘောကွာအညာရယ်ဆင်းလေးတော့ခါကောင်းပါနော်ဆဲရပြီးအိုင်ဘောရယ်ဆင်းနေပြီးတော့လောဆစ်ဆက်ပေါ့နော်ဒီအမြိုင်နည်းနည်းလေးထည့်လို့နော်အမကျဆိုတော့အနံလေးရတယ်မှုရင်မျိုးလေးနဲ့ချက်ထားဆိုတော့အနံရတာတော့ရှယ်ပဲပေါ့နော်မှုမှုနေတာ။ဒါအရင်ဆုံးပေါ့နော်ချက်သားနေထားတဲ့အရှိလေးနဲ့ရေးပြီးချက်သားထွက်တဲ့အရှိလေးနဲ့အရင်ဆုံးလုံးပြရပေါ့နော်။သူ့အရေးလေးခန်းအောင်ပြထားမယ်ပြီးတော့မှရေးတရေထက်ဆက်မယ်ပေါ့နော်။အဲဆက်တဲ့ခါမှလည်းအများရေးနွေးလေးဆက်ပေးမယ်ပေါ့။အသားဟင်းချက်တဲ့ခါမှလည်းရေးအေးထက်ရေးနွေးလေးဆက်လို့ရှိရင်အသားရဲ့ရတာလေးကလေနူးနူးလေးနဲ့ပို့ပြီးတော့ဆက်လုပ်ပါမယ်။ဒီဆက်လိုက်ပါအမကြီးရဲ့တုပ်ထဲကိုဖြဲဖို့အတွက်ပါနော်ဒီပဲဆန်ထောင်းထားတယ်ကဲဒါကတော့အခုกินပေါ့နော်လက်လက်ဆက်ဆက်တေးပြောင်ချက်ကလည်းတခုတော့ရန်ကြောက်ကြတယ်ပေါ့နော်ဘယ်ချိန်တည်းသိထကြွေမလဲဆိုတာပဲအဲ့ဒါဒီကွစ်ပစ်ကဟိုတနေ့ကပေါ့နော်အိမ်မှာအသားခင်လောက်စားတာညာဘက်ကြည့်အသားခင်လောက်စားတာနဲ့ဒီရှေ့ကိုချွေလိုက်တာပေါ့နော်အဲ့တော့ဟိုစားကန်နေဆိုအကုန်လုံးကတက်ကြလက်ကြတယ်ဒီလေးယူသေးကြတာပြန်လဲပို့လဲပို့ဆိုတော့လေတေးပို့ကြတော့အဲ့တော့ဒီကွစ်ပစ်ကအိရှိမှာတက်နေပါတော့ကဲခုမကြီးရက်ကိုမြန်အညာတုပ်လေးတုပ်လိုက်တော့မနော်ညာအညာတုပ်တုပ်ထဖို့အတွက်ကကြတော့လေဒီချက်တုံနေပပလေးလီးထားတာလေးရေဒီဟိုခဲနေသေးလေးကိုလီးဖုတ်ထားလေးရေပေါ့နော်ပြီးမြေပဲဆက်ထောင်းထားတာလေးနဲ့စားချုံမုံလေးနဲ့ပေါ့နော်အဲ့လိုလေးတုပ်ပေးတာတချို့ဟင်းနေကြတာလေဒီအရက်တော့ကိုတချို့ဟင်းတော်တော်များများမှာပေါ့နော်ဟင်းခမုံထဲရတာရှိသလိုဒီအချုံမုံထဲမှာလိုက်တာလည်းရှိရပေါ့နော်ဒီလိုမကြည့်ရတော့ဆိုလို့ရှိရင်ဟင်းခမုံတွေထဲလုံးဝမလိုက်ဘူးအဲ့ဒါများကြီးလေးအချုံမုံလေးတုံးနေရပေါ့ဆိုတော့သူကလေပြောင်းမှုလို့ပေါ့နော်ဒီဘီလော့ပိနေမုံလေးနဲ့လည်းတုံးထားတယ်ပြီးတော့ FC လက်မှတ်ကလည်းရထားပြီးသားဆိုတော့လေဟိုယုံကြည်စိတ်ချစာလည်းတုံးခွရတယ်ပေါ့နော်ကဲကျွန်တော်တော့အညာတုပ်လေးပေါ့နော်ແນ່ເລີຍຜູ້ພິເສດຕົກຕົກກະຈາລະແນ່ເກີດຖ້າແດ່ດີງະປິມີຄິນເລຍແດ່ປະຊົນຈາຫມົ່ງເລຍແດ່ດີມີແບ້ສັນຖອງເລຍແດ່ໂລຊັນຍູບີ້ແດ່ດີຊ້າຊົມຫມົ່ງແດ່ບໍ່ເນາະຕັນຍາຍີເລນແດ່ອຍາຍຄິເສດເສັດເລຕົກມາບໍ່ເນາະແດ່ຊ້າໂອແນ່ໆເລແຖມເນາະງະປີ້ເລແຖມຖ້າຫນີຕົກກະເລອະເມືອຊ້າຍອຍາຍຊິແດ່ບໍ່ເນາະ
เนาะถ้าจะรอประมาณตัวลูกมาขอบประมาณตัวก็จะรอเนี่ยรู้อะไรจะต้องมีสิจะลีเอ๋โหสิจะอวารีเช็บอยู่เลยนั่นลีเนี่ยเลยตัวดาบเนาะแล้วลูกตัวเล็กเลยสาลูกเอาเลยถ้าจะรอเช่นจะต้องมีบ่เดี๋ยวถ้ารอเนี่ยจะต้องมีบ่เนาะเดี๋ยวถ้ารอเป็ดจีเห็นแกคุ้นสูรเชื่อว่าน้ำยาให้ให้เลยเชลูเป็นรูปีตัวบีแกสายเส้นยาวไว้บ่เนาะถ้าจะเราเนี่ยเช่าท่าเลยถ้าก็จะตาโตจะเห็นเลยถ้าก็จะเราพี่ตัวเสร็จตรงเลยถ้าก็จะเราอยากติดตามมาเชื่อตรงเลยบ่เนาะแกสาอะไรบ้างไหมสิแกจะตาสามมาละเออตายาเสร็จตรงเลยจับเบาเลยแกจะตาเลยมิวเนี่ยเช่าตัวเลยโอ้ยยังใจเลยเช่าเสียมลูกพี่ว่าตากว่านูเนี่ยบ่เนาะนูเนี่ยแล้วไปนูเนี่ยนูเนี่ยเนี่ยนี่ก็อะไรเนี่ยเยอะๆฟังกันมาเราจะรู้ว่าเช่าตัวไม่ได้ค้าเล่นกันซะละฮะตั้งก้อนหนามะอะไรมีอะไรมีเดี๋ยวหาอยู่จะตอเลยก่อนน่ะอืมก่อนน่ะเดี๋ยวเดียวมั้ยจะตอเลยเหรอเนี่ยตอเลยอ่ะเลยตอเลยก็ไม่ได้ดิจ้ะเนี่ยอาทิโซลูชั่นเนี่ยเหรอตอกลิ้งเนี่ยไล่ได้เนาะฮะนี่เป็นหลักเนี่ยไปดินหลานนี่เป็นนี่คุณน่ะชะเดียร์คุณก็อืมนี่ไปยอมมั้ยแกคุ้นสูรเชียงสาลูตอนแรกสาลูนั่งคุ้นมาอีกไอ้ดอกไงนี่ประกาศเราเพื่อบอกเนาะเฮียตอนแรกจะตอนนี้เลยก้าวเนี่ยโอ้จะตาสูรเชียงเลยตัวคู่นั่นเลยอ๋อเป็นมาจีวัตรกับสิ่งนี้เนี่ยดีเฮียดีอะไรหูนี่ก็เลยชีวิตสุดแสนสุดงานนี้เลยเก่งนะสิยังเอาไล่แกยังเอาเลยสาลูกคนนี้มาเนาะแกย้อนที่นี่ด้วยกันเราไปยังนับไปที่วันเลยบลูฮิลเลยชั้นสามยังเลยตัวกูสั่งเลยสั่งยี่ปีจะมาเอาใช่